ခုကျင်းပနေတဲ့လူဝင်ဆိုင်ဆွေးနွေးပွဲကနေတရားနည်းပြည်လုံးမျှော်လင့်နေတဲ့ဥပဒေတစ်ခုဖွဲ့ဖို့စဉ်းစားဆောင်ရွက်မယ်လို့ဒေါက်တာအောင်ထွန်းတက်ကပြောလိုက်ပါတယ်ခွန်မတ်တာတင်ဆက်ထားပါတယ်အမျိုးသားပညာရေးဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးဖေဖော်ဝါရီလ14ရက်နေ့ကရန်ကုန်မှာပြုလုပ်တဲ့ဆွေးနွေးပွဲမှာဥပဒေအသေးတစ်ခုရအောင်စဉ်းစားတယ်လို့ဆွေးနွေးပွဲမှာပါဝင်တဲ့ဒေါက်တာအောင်ထွန်းသက်ကပြောပါတယ်ဒီဆွေးနွေးပွဲမှာ NNI ရဘက်ကပြင်ဆင်ဖြည့်ဆွတ်ထားတာတွေကိုတင်ပြပြီးအဲ့ဒီတင်ပြချက်တွေကိုမနေ့ပိုင်းမှာ NNI အစိုးရနဲ့ចောင်းသား3ပွင့်ဆိုင်အပြာနာဆွေးနွေးခဲ့ကြတာဖြစ်ပါတယ်ခဏရတော့ဘာလို့လဲဆိုရင် collaboration ပူပေါင်းဆောင်ရွက်မှု NNI ရတင်ပြကြတဲ့အားလုံးတို့ចောင်းသားရတဲ့ဆွေးနွေးမိအစိုးရဌာနရတဲ့ဆွေးနွေးမိဒီနေရာမှာတော်တော်ကိုမလာတာပါဘာကြောင့်လဲဆိုရင်ဒီဆွေးနွေးချက်တွေအားလုံးဘူးကြမ်းကတော်တော်တရားမှာမဟုတ်တို့တော့ဘုမနေ့ပိုင်းဆွေးနွေးပွဲမှာဒီပညာရှင်တွေနဲ့ NNI နဲ့ကျောင်းသားတွေနဲ့ဆွေးနွေးပြီးတဲ့အခါမှာသူတို့ပြင်ပြပြီးတော့မှသူတို့မရောက်ဘူး online ဥပပေါင်းဆောင်ရင်းမကမီဒီကွက်မယ်အဲ့တော့ legislation ကတတိုင်းပြည်လုံးမျောနေတဲ့သူတို့ဥပဒေကိုဖွဲ့ဖို့စဉ်းစားနေရဖြစ်ပါတယ်ညနေပိုင်းမှာတော့လွတ်တော်ကိုယ်စားလှယ်တွေပါဝင်มาဖြစ်ပြီးဒီနေ့ဆွေးနွေးပွဲကနေမူကြမ်းရဖို့မျောလင့်ထားကြောင်းပြောပါတယ်ဥပဒေဒီစတိချက်နဲ့ပတ်သက်လို့ကျွန်တော်ယူရာဥပဒေမှာဒီညာရေးဥပဒေမှာလိုအပ်တာတွေအားလုံးကို NNI ရဲ့ပညာရှင်တွေအားလုံးကဘယ်လိုဖြည့်ဆွဲရမလဲဆိုတာကိုတင်ပြဖို့ရှိပါတယ်ဒီနေ့ဒီနေ့ပြီးသွားရင်တော့မူကြမ်းရမယ်ဟုတ်ပြီပါဒီမူကြမ်းပြီးသွားရင်တော့ကျွန်တော်ဒီညာရေးဘက်မှာအကဏ္ဍမှုတော်ရတိုင်းနေကျွတ်တော်ပုံစံလေးလာပါလိမ့်မယ်အဲ့ဒီကကြတော့ကျွန်တော်အနေနဲ့ဥပဒေအစ်စ်ပြင်ဆင်တဲ့ဥပဒေရောက်အောင် third stage တတိယအဆင့်လုံးဝမှာဖြစ်ပါတော့အဲ့ဒီအဆင့်3ဆင့်ကိုကျားကူလာဒီလိုနဲ့ကြည့်နံပါတ်1ကစက်ပြည့်နေရအခြေခံချခဲ့ပါလေဖောင်ဒေးရှင်းပိခတ်တဲ့ဖေဖော်ဝါရီလ17ရက်နေ့ရန်ကုန်တိုင်းဒေသကြီးလူတော်ခမ်းမမှာကျင်းပတဲ့အမျိုးသားပညာရေးဥပဒေပြင်ဆင်ရေးလေးပွင့်ဆိုင်ဆွေးနွေးပွဲမှာအစိုးရကကျောင်းသားတွေတောင်းဆိုတဲ့အချက်17ချက်ကိုမူအရသဘောတူခဲ့ပါတယ်။ပညာရေးနဲ့ပတ်သက်တဲ့ဥပဒေရေးဆွဲရာမှာကျောင်းသူကျောင်းသားဆက်ဆံမတွေရဲ့ကိုယ်စားလှယ်တွေပါဝင်ရေးတမကလူလစွာဖွဲ့စည်းတူထောင်ခွင့်နဲ့တရားဝင်အသေးအမှပြုတ်ရေးဒေသကြောင်လိုက်လူလစီမံခန့်ခွဲနိုင်တဲ့ပညာရေးဆိုင်ရာကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရေးလက်ရှိဆံမီပွဲစနစ်ပြင်ဆင်ရေးကျောင်းသားတွေလွတ်လပ်တွေးခေါ်နိုင်ပြီးကိုယ်တိုင်လက်လာတင်ယူနိုင်မဲ့တင်ကြားစနစ်ကိုပြောင်းလဲရေးတန်ရန်သားမျိုးနွယ်စုရဲ့ဘာသာစကားလွတ်လပ်ခွင့်နဲ့မိခင်ဘာသာစကားအခြေပြုဘာသာစကားစုံပညာရေးစနစ်ကိုဥပဒေမှာထည့်သွင်းပြဋ္ဌာန်းရေးမတန်ဆွမ်းကလေးတွေအပါအဝင်ကလေးအလုံးအတွက်လူတိုင်းအကျုံးဝင်ပညာရေးကိစ္စပညာရေးအသုံးစရိတ်ကိုတနင်္ဂနွေလုံးအသုံးစရိတ်ရဲ့နဆန်ရခိုင်နှုန်းတက်မှရေးအခမဲ့ပညာရေးစနစ်ကိုမူလတန်းတမကအလေဒအဆင့်အထိတိုးမြင့်ပေးရေးကိစ္စတွေကိုမူအားဖြင့်သဘောတူခဲ့ပါတယ်ကျွန်တော်ခွန်ပါသာပါ